ကိုယ်ကိုလူကြီးလူကောင်းဖြစ်ရအောင်မလုပ်ရမလဲဆိုရင်ကာရောစာနိဝတ္တောစာတန်တုဋ္ဌိစာကတိညုတာဒါလူကြီးလူကောင်းတွေရဲ့အရည်အသွေးတွေပဲသူကတာမန်ပုဂ္ဂိုလ်တွေအရည်အသွေးမဟုတ်ကာရောလေးစားတတ်တယ်အပြန်အလှန်လေးစားတတ်တယ်နော်ကာရောတရားရှိတယ်ဆိုတာလေးစားတတ်တာဟုတ်နိဝတ္တမာမနမထားဘူးကိုကယာရုဘလောက်မြင့်မြင့်ပစ္စည်းဥစ္စာဘလောက်ချမ်းသာချမ်းသာအများနဲ့ဆက်ဆံတဲ့အခါမှာမာမနဆိုတာမရှိဘူးနိဝတ္တလေးစားမဲ့ပုဂ္ဂိုလ်လေးစားတယ်ရွတ်သေးတယ်ဆက်ဆံတယ်ဟောအဲ့ဒီတရားရှိတဲ့ပုဂ္ဂိုလ်တွေဟာမင်္ဂလာလမ်းမပေါ်မှာရှောက်လန်းနေတဲ့ပုဂ္ဂိုလ်တွေပဲဒါကြောင့်မို့အများရဲ့ချစ်ခင်မှုကိုဒီဘဝတည်းမှာသူတို့ရကြတယ်တန်တုဋ္ဌိစကတိညုတာဆိုတာတန်တုဋ္ဌိဆိုတာကြတော့လူလောကမှာလူတွေဟာရောင်ရဲတင့်တယ်မှုအားနေကြတယ်ပေါ့ရောင်ရဲတင့်တယ်မှုအားနေကြတာကြားရတဲ့အတွက်ကြောင့်ရောင်ရဲမှုဆိုတာကိုအတိတ်ပဲကောက်မမားစေရရောင်ရဲမှုဆိုတာကိုယ်စီးပွားရေးမတိုးချဲ့ရဘူးပညာရေးကိုမတိုးချဲ့ရဘူးကိုယ်ရတာလေးနဲ့ကျင့်နိုင်ရမယ်ဒီလိုဆိုလိုတာမဟုတ်ဘူးနော်ရောင်ရဲမှုဆိုတာမရောင်ရဲဘူးဆိုတာအိမ်မှာဆိုပါစို့အချင်းချက်ထားလို့ရှိရင်အဲ့ဒီနေ့အချိုစားခြင်းအချိုချက်ထားလို့ရှိရင်အဲ့ဒီနေ့အချင်းစားခြင်းများတယ်ဟိုကိုယ့်ကိုမရောင်ရဲတဲ့ပုဂ္ဂိုလ်ဟာမိဖို့ကြောင့်တည်းမှာတင်မဲ့ဒုက္ခရောက်တယ်သူကမရောင်ရဲလို့အဲ့ကြောင့်เนาะအရင်တော့တခါကြားဦးတယ်ဟိုအညာမှာသမင်းမွေးထိုင်ရင်ကနေပြီးတော့ငရုတ်သီးမပါလို့တယ်ငရုတ်သီးသွားရှောင်မယ်ဆိုထွက်သွားတာအောက်ပြေအောက်ရွာရာပြီးတော့အိမ်တောင်ကျသွားတယ်လို့ပြောအဲ့ဒါမရောင်ရဲနိုင်တဲ့ပုဂ္ဂိုလ်ကြီးပေါ့เนาะမရောင်ရဲဘူးဆိုလို့ရှိရင်ဒုက္ခရောက်တယ်ကိုယ်လည်းဒုက္ခရောက်တယ်ပါဝန်ကျင်ကလည်းဒုက္ခရောက်တယ်အော်အဲ့ဒါကြောင့်မလို့မြတ်စွာဘုရားကဒီဘာနဲ့ပဲဖြစ်ဖြစ်ရောင်ရဲရမရေယာဆရာတော်ရောင်ရဲတယ်ဆိုတာကြားဘူးကြတယ်မဟုတ်လားမရေယာဆရာတော်ကအငန်ခန့်ငန်ငန်လေးကျွေးလိုက်ရင်လည်းအေးစာကြည်တာပေါ့ကွာဒီနေ့ခပ်ပေါ်ပေါ်လေးချက်လိုက်အေးရင်ငတ်ပြေတာပေါ့ဒီနေ့တော့ပျော့ပျော့လေးချက်ပေးလိုက်လို့ရှင်လေဒီနေ့မြန်မြန်အစာကြည်တာပေါ့တော့မာမာလေးချက်တော့လည်းတောင်းတောင်းလေးစားရတာပေါ့လို့ဒီလိုပဲအမြဲတမ်းသူကကောင်းတဲ့ဘက်ကကြီးပဲတွေးတယ်နော်ကောင်းတဲ့ဘက်ကကြီးပဲတွေးတယ်အဲ့ဒီကောင်းတဲ့ဘက်ကတွေးတာရှိတယ်နဲ့ချိန်တတ်တဲ့သဘောပဲ